အားလုံးပဲမင်္ဂလာပါ ရခိုင်ပြည်ရဲ့ပဂတိအခြေအနေကိုကြည့်ရင်စိတ်ဝင်စားဖို့ကောင်းပါတယ်။ရန်ကုန်စစ်တွေကာလနဘေးကမဟာမုဏိဖျားကြီးအနီးကဇီးချောင်းတကြံဟာစီလွန်းလို့ရေးစရာတချို့ပေါ်လာတယ်။တကြံဆိုတော့တာမန်နှစ်စင်ပျော်ပွဲရှင်ပွဲတစ်ခုဆိုပေမဲ့အခုတကြံကတာမန်ထက်ပိုတယ်။စစ်ကောင်စီဘက်ကရခိုင်ပြည်အနှက်တကြံပွဲတွေကိုချပေးနေသလိုယွမ်းလင်းအေးဘက်ကလည်းတကြံကိုသူတို့နဲ့တက်ဆိုင်တဲ့နေရာတွေမှာချနေကြတယ်။ရခိုင်ပြည်ဟာစစ်ကောင်စီနဲ့ယွမ်းလင်းအေးကြားမဟုတ်တာဇက်တော်ထဲကလိုတာတရားစီရင်ကန်းကိုရောက်နေတယ်။ရခိုင်မြပြည်ဟာစီရင်တဲ့နိုင်ငံရေးကိုတပြိုင်တည်းကစားနေတာကိုတွေ့ရတယ်။ဒီနေရာမှာရခိုင်ပြည်ရဲ့လက်ရှိအခြေအနေကိုနိုင်ငံရေးဘက်ချီးကပ်မှုကိုပြဖို့အတွက်2023ခုနှစ်ဧပြီလ5ရက်နေ့က KNTF ရဲ့အွန်လိုင်းခန်းနာနေ့က UNLA ရဲ့ဒုစီဦးစီးချုပ်ဒေါက်တာညွထွန်းအောင်ကလွတ်မြောက်နေမည်နဲ့ပတ်သက်ပြီးတော့ရခိုင်ဘက်မှလည်းအထိုက်အလျောက်ရရှိထားပြီလို့ပြောဆိုသွားခဲ့တာရှိတယ်။ဒါကတော်လန်ရေးမှာလွတ်မြောက်နေပြီဆိုတာအဓိကကြတယ်။လွတ်မြောက်နေပြီမပိုင်နဲ့တော်လန်ရေးဟာတော်လန်ရေးအခြေခံဖို့ခတ်တယ်။နိုင်ငံရေးမှာကြတော့အမားခန့်နေပြီအရေးကြီးတယ်။နိုင်ငံရေးသမားတူအတွက်ရွေးကောက်ခံဖို့ဆိုရင်သူ့နာမည်ကိုကြားလိုက်တာနဲ့ဧည့်နေပြီမှာပြိုင်ဘက်กินနေရမယ်။မဲဆွယ်စရာမလိုပဲအောင်နိုင်ရတယ်။ဒါကြောင့်တော်လန်ရေးမှာလွတ်မြောက်နေမည်အရေးကြီးသလိုနိုင်ငံရေးမှာအမာခံနေမည်အရေးကြီးတယ်လက်ရှိရခိုင်ပြည်မှာ UNLA ဘက်ကကြီးကြပ်ပြီးတော့တကြံချနေတဲ့နေရာတွေဟာလွတ်မြောက်နေမည်တွေဖြစ်ကြောင်းကိုတနည်းနည်းနဲ့သက်သေပြနေတာဖြစ်တယ် UNLA ရဲ့ဩဇာကိုဖျက်ကျက်ပြတာလည်းဖြစ်တယ် UNLA ကကြီးကြပ်လို့ချတဲ့တကြံမှာလူတွေကကြက်ပြက်မတက်စီကားတာဟာ UNLA ကိုပြည်သူတွေယုံကြည်မှုနဲ့ပြည်သူနဲ့ ULNA ဂျာကဆက်နွယ်မှုကိုမိမောင်းထိုးပြတာလည်းဖြစ်တယ်။ ULNA ရဲ့နောက်မှာရခိုင်ပြည်သူလူထုဟာထက်ကြမကွာလိုက်ပါတာကိုပြသရလဲရောက်တယ်။ ULNA ဟာ2021ခုနှစ်ကစပြီးတော့နိုင်ငံရေးဩစာကိုဖျက်ကျက်လာခဲ့တယ်။ဒီနေရာမှာနိုင်ငံရေးရဲ့တောက်တိုင်နေဖြစ်တဲ့အုပ်ချုပ်ရေးစနစ်တွေထူထောင်တာတရားစီရင်ရေးအခွန်ကောက်ခံတာတွေမှာတစ်ဖက်မှာစစ်ကောင်စီရဲ့ဩစာအာဏာကိုကျုံနိုင်သမျှကျုံအောင်နဲ့ ULNA ရဲ့နိုင်ငံရေးပေါင်ကိုချဲ့နိုင်သမျှချဲ့နေတာလည်းဖြစ်တယ်။မြေပြင်ပဂတိအရာဆိုရင် ULNA ဟာမြို့ပေါ်တွေကလွှဲရင်နေဘက်တွေအလုံးကိုထိန်းချုပ်ထားနိုင်ပြီလို့ပြောလို့ရတယ်။အခုနောက်ပိုင်းမှာပညာရေးနဲ့ကျန်းမာရေးခန္ဓာတွေကိုပါတိုးချဲ့ကိုင်ဆောင်လာတာကိုတွေ့ရတယ်။တခြားတစ်ဖက်မှာနိုင်ငံရေးအရာမဟာမိတ်တွေဖြစ်ကြတဲ့ FPNCC အဖွဲ့မှပူပြီးစီးနှောင်းလာတာကိုတွေ့ရတယ်။FPNCC မှာမြန်မာပြည်ရဲ့လက်နက်ကင်အင်အားအများဆုံးဖြစ်ကြပြီးအဲ့ဒီထဲမှာ ULNA ဟာ UWSA ပြီးရင်ဒုတိယအကြီးဆုံးအဖွဲ့ဖြစ်လာတယ်။ဒီအပြင်မြန်မာနိုင်ငံရေးကိုချိတ်ကတဲ့အခါ FPNCC ကိုချန်ပြီးတော့စဉ်းစားလို့မရသလိုကမ္ဘာဒုတိယအင်အားအကြီးဆုံးတရုတ်နိုင်ငံကိုချန်ထားလို့မရသလိုမြန်မာနိုင်ငံရေးအရွေ့ဟာ ULNA ရဲ့တန်တမာရေးရည်တည်ချက်နဲ့မဟာမိတ်ဆက်ဆံရေးကတစ်နှစ်ထက်တစ်နှစ်ကြီးမားလာတယ်။ရခိုင်ဟာကမ္ဘာပထဝီနိုင်ငံရေးရဲ့စုံချက်မှာရှိနေသလိုအမေရိကန်နဲ့အနောက်အုပ်စုကမွတ်စလင်ပြည်ထနာကိုတည်ပြီးကစားသလိုတရုတ်နဲ့ရုရှားတို့ကစီးပွားရေးပထဝီရကစားကြတယ်။အရင်တုန်းက UNLA အခမ်းကဏ္ဍကိုထဲ့လို့မဆွေးနွေးရင်တောင်အခုခါမှာမစင်းစားလို့မရတော့ဘူး။ UNLA ရဲ့တန်တမာရေးလက်တံကပို့ရှိလာတယ်။စီးရေးအရာချိကဲ့မှုကိုကြည့်ရင် UNLA ရဲ့14နှစ်မြောက်တက်တီထောင်ခြင်းအခမ်းအနားသို့တဝင်လွှာပေါင်း30ခန့်လောက်ကိုပေးပို့ကြတယ်ဒါကစီးရေးအရ UNLA ပေါ်တခြားသောလက်နက်ကင်ဖွဲ့စည်းတွေရဲ့ရည်တည်ချက်နောက်ကျောင်းစတဲ့အချက်တွေကိုမြင်တွေ့ရတာဖြစ်တယ်အဲ့ဒီထဲမှာအများစုက ULNA တီထောင်ပေးခဲ့တဲ့လက်နက်ကင်တပ်တွေဖြစ်နေတယ် ULNA ရဲ့ဩဇာခံမဟုတ်ရင်တော့နောက်ထပ်မိဖက်လက်နက်ကင်အဖွဲ့တွေဖြစ်တယ်အဲ့ဒီလက်နက်ကင်ဖွဲ့တွေတောင် ULNA ရဲ့ရည်တည်ချက်သူတို့အပေါ်မှာကူညီချက်တွေကိုပေါ်ပေါ်ထင်ထင်ကျေးဇူးတင်စကားတွေပြောဆိုကြတာကိုကြည့်ရင်စီရေးအရာမိဖက်အစ်စ်အစ်တွေတိုးလာနေတာကိုမြင်ရမှာဖြစ်တယ်။ FPNCC မဟာမိတ်တွေရဲ့အလွန်တခြားသောလမ်းကြောင်းအစ်စ်တွေကနေစီရေးပေါင်ကိုချက်တွင်ထားတယ်ဆိုတာကိုတွေ့ရတယ်။တခြားတစ်ဘက်မှာစစ်ကောင်စီဘက်ကလည်း ULNA နဲ့ပတ်သက်ပြီးတော့ခေါင်းခဲစရာတွေရှိတယ်။ငကူကလေးကအယူမီဝိုင်းဖြစ်နေတဲ့စစ်ကောင်စီဟာULNA ကိုဘလို့ထိန်းချုပ်မလဲဆိုတာအပြေရှာမရဖြစ်နေတယ်စကောင်စီဘက်ကရခိုင်မြေမှာတနက်မပေါက်ရင်ပြီးပြီ UNLA ရဲ့တောင်းဆိုချက်အများစုကိုလက်လျှော့နေရပုံပေါက်တယ်
the Jankala, Yuli E. Baga, the Jambu Chimbame, Lanuga, Kidwigu, Pecha Bibu, Yamatoya, Chinigo, Shocha Bibu, Yosu Chedigo, Layopida Go, Tauyin, Sikongziha, Yuli Ego, a Lulaipi, a Shokan, Sassani Bong Pouti, Tani, Yuli Ega, Seya, Eago, Piabido, Nanga, Eya, Paneswa, Kasapiani De, Sikongzine, Yuli Eja. Nanijo, Pimin Tantan, Sitai Kejabi, Adi Dunga, Sigonziha, and any Isuyaye, Agaguego, a Biwa Yashigere, and any Surale, Pamabizri, Taukamu, a Miazung Yatare, Badi Pidlo, Don Sansuji Sura, Pidu Taukamu, a Gonsong, Gonsong to Ule Pide, Sigonzine, and Nandido, a Simpi Dunga down, Tailu Manangere, Yuani Ego, a Kulu, Pidu Taukamu, Machide, Chima, Mayu Yeswa, Tayemala. The neat at the neat, Sanija lade, Yuli eha, Eachi the tet, Gitoa lade. Tijare ma, Natana Santa Cune, Nuimpala, Sigonsine, Yuli eja, the pam pialebi, take kejare. Didi J male, Ludajin sanamu, Abieka, yes, ye, loke jare. Tuchara ga, Mimido deo nide, Niaga nebiwa, Shego madube, Sigu, yes, tabu pite, Daga, Pago pia the lesso ye, Yuli ega, through deo nide, Niaha, Yuli e, name ye pisi, sure. A tape, the young dore, a manle, sick on the daddygo, Yuli e baga, tosis sink it up today. Sick on the daddyga, tosis sink it up, hopu, Yuli e baga da, tosis sink it up today. Leshim yama, nangay, yuma, Nagoshi de, iao tato, amyaji shi dole, a dedo, pidia daddy, doche, bola bime, see ne, nangayego, the piane casane, lana kaintaga, tato, anere, dole ego, makan sine, lojare, subime, dole iha. You see, I wept today at work. Makanjin Sigani, can you just say go, Piaomi, Talun Gambu Lure, a Kube, a Piatai, a Piat de Mido, a Suya Diego, Piaule Pimesura, Yoshin de Marchin, I be met, Ladrima, at a lauti, Siguim, Masambi. Now the check up, Yuli E. Ma, Tingo Kumalu Kore, a Bogani, a main season Seneha, a Yangani, a Yaya Rainha, Gonsong Banga, a main Bilayin, Tatuin, Matin, Lainare, Sidari, Sidlu, Pidu Gale, Tatare, Laipa, Jare. Arakan Army Surale, the Piepine, Standard Army Pilare. Aku now so, Abieka, Yaseja Maji, Dinine, Sibuego, Yesui, Jelai Jarabe, Edaha, Teo Command Pide, Kitty Lena Gain Dola Irema, Bojo Tumyanaye, Kausamu Kanganaha, a Yan Tamyade, See Mian Gondolo, Nangaye Mian Sushare, Aku Leji, Bamabi de Kulo, Sipon Dani, Wisani Jema, Yakain Bigu, a Kausong, Tainta Bido, the Jambuego, Chapia Tare. Sigongi Bagale, the Champiare, Tabeme, Diduriga, Sigongi Bagu, the Jango, Tayo, Mapiadabu, Yuli E. Baga Chare, the Jango, Luriga, Jeje do, Tayo Jare, Taha, Omiamue, Pidu Taukamune, Matauka Mugu, Tede Gogue, Pianide, Puejile, Pibare, Kamya.